မရှိဘူးဘာလဲရေပေးသွားတာလားလက်နောက်ပြပြီးတော့လမ်းလျှောက်မင်းကိုပဲတမရမှတ်နေလားမင်းရဲ့တမရမင်းတို့ကောင်ဘုရားတမရပြည့်မြန်မာနိုင်ငံပြက်ပြီမင်းအဲ့ဒီကြံ့ခိုင်ရင်နဲ့ဘုံမျိုးကြီးအတင်းထဲမှာရှိနေတာကွာအဲ့ဒီကြံ့ခိုင်ရင်နဲ့ဘုံမျိုးကြီးအတင်းနာတာနော်ဘာအဖာကြံ့လဲမင်းမေလို့အဖာကြံ့တာလားဟမ်ကျွန်တော်ကကိုယ့်ကိုယ်ကိုသတင်းသမားလို့လုံးဝမပြောဘူးကျွန်တော်ကမြေပြင်မှာရရှိတဲ့အချက်အလက်သတင်းတွေကိုဒီနိုင်ငံနဲ့လူမျိုးအတွက်ကိုတက်မတော်အတွက်ကိုကျွန်တော်ကပို့ပေးနေတဲ့เนาะကျွန်တော်ဇွန်းနာပြောတဲ့အဖြေခံဘွားနဲ့အမုန်းခံလူသားကိုယ့်အသက်ကိုယ့်မိသားစုကိုယဉ်ပြီးပို့နေတာเนาะပို့ပေးနေတယ်ပြောပြပေးနေတယ်เนาะသတင်းသမားလည်းမလုပ်သလိုနိုင်ငံရေးသမားလည်းမဟုတ်ဘူးကျွန်တော်ဒီနိုင်ငံအရေးသမားเนาะနိုင်ငံဒီတိုင်းပြည်ဒီလိုဖြစ်နေတဲ့အချိန်မှာကျွန်တော်ကပြောတဲ့လူဖြစ်တယ်အဲ့ဒါကိုဘူးလက်လဆွေဆိုတယ်မအေးလို့ကြီးอ่ะเนาะတဲ့ပြောရအောင်ဘူးလက်လဆွေငါမင်းကိုတဲ့ကြိတ်တာမင်းငါ့ကိုနာမည်တပိဒေကျိတ်ယောက်ျားတွေပဲမင်းလွတ်တော်တဲ့ဝင်ပြီးတော့မှပြောင်းစွချက်ခိုင်းနေတဲ့ဖွေဖြိုးကြီးအသိရနေပြီးတော့မှမင်းကလွတ်တော်တဲ့အမတ်တဏီယာသာဝင်မဲ့ကောင်းမယ်ဟုတ်တယ်မလားတဲ့ပြောပေါ့နော်ရှောက်မပြောနဲ့မင်းသိခါရှိရှိပြောရတယ်တိလားဘာလို့လဲဆိုတော့မင်းကဟိုဟိုနေ့ကကြတော့ကြော်မျိုးမင်းတို့ကြော်ဆိုးလို့တည်ရင်အဘမို့လို့ကြည်တာဒီကောင်တွေဘာမှမကြည့်ဘူးလေမင်းတင်တဲ့မင်းရဲ့ post နဲ့သူတို့ post နဲ့သွားကြည့်ပေါ့ကွာကြည်လားမကြည့်ဘူးလားဆိုတော့မြမပြီးမှကျော်မျိုးမင်းနဲ့ကျော်စိုးဦးတင်းမီဒီယာကိုထိတဲ့လူကကျွန်တော်ရန်သူပဲ။ဘာလို့လဲ?သူတို့ဒီနိုင်ငံနဲ့တိုင်းပြည်အတွက်လူမျိုးအတွက်အမှန်ကန်ဆုံးတဲ့မမမမယက်တိပေးနေတဲ့တင်းမီဒီယာတွေဖြစ်တယ်။ဗမ်မလိုက်တဲ့တင်းမီဒီယာတွေပေါ့နော်။အဲ့တော့မင်းကကိုယ့်ကိုယ်ကိုပြောသေးတယ်ငါချင်းသေးတယ်။ဘာချင်းသေး?ခွေးချင်းသေး။ဟမ်ချင်းသေးကနေပြီးတော့မနေဘူး။တောထဲမှာနေ။တောထဲမှာသွား။တဲ့လား။ငါတို့တို့တောထဲမှာသွားပြီးတော့အဲ့တမရောသားလေးတွေနဲ့ပူပေါင်းပြီးတော့တွားလို့နော်ဟိုစောက်ပါဝါလာမင်းတို့လိုကောင်းတွေရှိခဲ့လို့တမရောမှာနော်တိတ်ခါကြတာနော်နိုင်ငံရေးပါလဲမဟုတ်အောင်ကြော်စိုးဦးတို့ကြော်မျိုးမင်းတို့ကဘာကိုပြောချင်လို့ပြောချင်မှလည်းမသိဘူးနော်အဲ့ဒါကိုစောက်ပါဝါလာအခုကျတော့ကြော်မျိုးမင်းတို့ကအဲကြော်စိုးဦးတို့ကပြောမင်းမဲအမျိုးမျိုးအသက်ကြီးပြီးအချိန်မရှိတဲ့ဖာစောက်စကားကိုဖာဆန်လေးအောင်ဘူးလက်လဆွေမင်းတို့ကထဲ့တော်တာရှင်းတယ်နော်ပြောတယ်ဆိုအဲ့လိုပြောရတယ်နော်ဖန်းနိုင်ဖန်းကြည့်လိုက်လေမင်းစားကြည့်ရဲဆိုဖန်းကန်းကြည့်လိုက်လေဟမ်ပါလေခွေးချင်းသေးလားဟမ်ချင်းသေးဘာချင်းသေးလူမပြောနဲ့လီးပဲရမယ်မင်းလို့စောက်စင်းနေတယ်နော်မင်းတို့တဲကြိတ်တာရအောင်ဟိုလိုလိုဒီလိုလိုနဲ့အတန်းမတူဘူးလေဝိတ်မတူကလေးစကားတွေဘယ်လွတ်တော်တဲ့ဝင်မဲ့အမတ်တယောက်ကတိုင်းပြည်တပြည်ကိုကောင်းအောင်ကြိုးနဲ့အကောင်းဆုံးပြောပေးနေတဲ့လူတွေကိုလိုက်ပြီးပုတ်ခတ်ဆောင်မြောင်းစောက်ယောက်ျားဤတံမင်းနဲ့စောက်တက်ကြည့်ပြီးအချိန်မရှိဘူး။ဘာလဲရေပေးသွားတာလားလက်နောက်ပြပြီးတော့လမ်းလျှောက်။မင်းကိုပဲတမရမှတ်နေလား။မင်းရဲ့တမရမင်းတို့ကောင်ဘုရားတမရပြည့်မြန်မာနိုင်ငံပြက်ပြီ။မင်းအဲ့ဒီကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးအသင်းထဲမှာရှိနေတာကွာ။အဲ့ဒီကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးအသင်းနာတာ။နော်။ဘာအဖားကြမ်းလဲ။မင်းမေလို့အဖားကြမ်းတာလား။ဟမ်။ဘယ်တို့ရှိရပတ်စံတစ်ချက်ယူဘူးလဲ။သွားမေးကြည့်လိုက်ရာဇဝင်မှာ။မင်းတို့ကတိုင်းပြည်ပေါ်မှာနော်။နိုင်ငံအပေါ်မှာလူမျိုးအပေါ်မှာနော်။မင်းတို့ဒီတိုင်းပြည်ဒီနိုင်ငံဒီလူမျိုးအပေါ်ကနေဂုတ်သွေးဆုပ်ပြီးတော့မှမင်းနေတယ်မင်းစောက်စင်ရပါလေဟမ်မင်းမိသားစုနဲ့မင်းစောက်စင်ရပါလေလို့ငါမေးတာမင်းဘလောက်ချမ်းသာဟမ်မင်းတို့အခုလို့နေနေတာလေဘဒူးကြီးကစောက်ဆန်နေရပြီးတော့နေနေရတော့ဟမ်ငါ့ကိုပြောတတ်မအောင်ဟမ်ဘာလို့အဖားချမ်းတာလဲဇော်ဘုံရင်တို့တမိုင်းမှာဟဲ့အောင်ဦးသိန်းစိန်ဦးဒီဦးခင်ညွန့်ဦးသိန်းစိန်ဦးမယောင်လိုင်းနဲ့တဒက်တဲနေခဲ့တာငါတို့အဖေခြံခွက်တခွက်မတောင်းဘူးရှင်းလားမင်းတို့လိုမျိုးမဟုတ်ဘူးနိုင်ငံနဲ့လူမျိုးအပေါ်မှာဒါကြောင့်မလို့မှန်ရဟုမှန်တဲ့အတိုင်းကိုပြောတာเนาะအဲ့ဒါကိုဘာသတင်းတွေဘာသတင်းဘာသတင်းတို့မြေပြည်သတင်းမင်းကားလို့ပြောမင်းနေပြည်တော်မှာတော့မှဟောပြောပွဲလုပ်တာကိုမက်ကြီးတက်ပြီးတော့မှဟမ်လူမြင်ကွင်းရှိမှာတော့မှဟမ်ဒေါ်စုကြည်လက်ထက်တော့ကဝရံပြေးဟမ်တတိရှိလားနိုင်ငံပေါ်တတိရှိတယ်ဆိုရင်အဖမ်းခံရရတယ်တိုင်းပြည်တို့နိုင်ငံတို့လူမျိုးတို့ပြောရင်ဖမ်းလေဖမ်းကွာနေရရတယ်သေရရတယ်ယောက်ျားဆိုတာကဟမ်အခုကဟိုလူဆောင်းသလိုဒီလူမြောင်းသလိုနဲ့ငါလုံးမမေးလို့ကြီးတက်ကြီးပြီးစောက်ချိန်မရှိတဲ့ကောင်မင်းလိုကောင်မျိုးရှိနေသူပြည်တော်သူကြံ့ခိုင်နေဖွေပြိုးကြီးအသိဥက္ကရအဘဥခင်ယူတော့အာနာတယ်မင်းလိုကောင်မျိုးရှိနေသူအဲ့ဒီရဲ့ကြံ့ခိုင်နေဖွေပြိုးကြီးအသိကနာတာအပုံနဲ့ထွက်လာတာသိလားမင်းပြောထားတယ်မင်းစောက်ချက်ရှိတယ်ဆိုရင်မင်းအောက်မှာငါ့ကိုပြောထားတာမလားသွားကြည့်လိုက်မင်းကိုဘလို့လူတွေဘလို့ဝေဖန်ထားလဲဆိုတာအဲ့ဒါမင်းအီချင်းပဲဟဲ့ဘူးလက်လာဆိုမင်းကိုဒဲကြိတ်တာနော်ရှင်းတယ်နော်